ဒီကောင်မလေးကသူ့ဖုန်းကိုရမ်းချစ်နေပါတယ်။အဲ့ရကနိုးရနဲ့သူ့ဖုန်းအတွက်အင်ဂျီလေးတွေယူပေးတယ်။တရက်ကျတော့ရေချိုးနေတော့ဖုန်းကလက်ထဲကနေကျန်းပြင်ပေါ်ပြုတ်ကျသွားတယ်။သူလည်းထိတ်လန့်ပြီးကောက်လိုက်တာစက်ပြာနဲ့ချောပြီးရေချိုးစလားတဲ့ကိုကျသွားပြန်တယ်။သူလည်းအရန်စိတ်ပူပြီးဖုန်းကိုဆေးကုဖို့အရေးပေါ်ဌာနကိုချက်ချင်းပြေးသွားတယ်။ခဏကြာတော့ဆရာဝန်တွေလည်းဘာမှမတက်နိုင်တော့ဘူးတဲ့။သူလေးယူကြုံမရဖြစ်ပြီးအရန်ကိုဝန်းနေခဲ့ရတယ်။သူ့ဖုန်းလေးအတွက်ဇာပနာပွဲတောင်လုပ်ပေးခဲ့ပါတယ်။သူ့ကိုနှစ်သိမ့်ပေးဖို့အတွက်တငယ်ချင်းတယောက်ကဖုန်းတစ်တလုံးဝယ်ပေးလိုက်တယ်။အဲ့ရကိုရလိုက်တော့သူကချက်ချင်းပဲဝမ်းသာသွားပြီးခုနကမှဆုံးသွားတဲ့ဖုန်းဟောင်းကိုလုံးဝမေ့သွားတော့တယ်။သူကတပုံချက်ချင်းရိုက်လိုက်တယ်။အင်တာနက်ပေါ်တင်လိုက်တော့အသေးပေးတာ12ယောက်ပဲရှိခဲ့တယ်။သူ့တငယ်ချင်းကတော့ပိုးကောင်လေးတစ်ကောင်နဲ့ရိုက်ထားတဲ့ပုံကိုအသေးတွေအများကြီးရနေတယ်။သူလည်းလိုက်လုပ်ကြည့်ဖို့ဆုံးဖြတ်လိုက်တယ်။သူလည်းပိုးကောင်ဟင်းတပွဲတော့ဝယ်လိုက်တယ်။အဲ့ဒီဟင်းကအရန်ယုံစရာကောင်းပေမဲ့လည်းအောင်အီဘီအဲ့ဒီဟင်းနဲ့အတူဓာတ်ပုံရိုက်လိုက်တယ်။ဒီတစ်ခါတော့အရင်ကထက်အသေးတွေအများကြီးပိုရလာတယ်။ဒါပေမဲ့သူကမကျေနပ်သေးဘူး။ပင်လယ်ကမ်းခြေကိုသွားပြီးဓာတ်ပုံရိုက်လိုက်တယ်။နေပူလောင်တာခံရပေမဲ့အသေးတွေအများကြီးထည့်ရတော့ပျော်နေတယ်။ပြီးတော့ကမ်းခြေမှာရက်ပြီးလှိုင်းလာတာနဲ့ဓာတ်ပုံရိုက်လိုက်တယ်။ရေတွေလဲဆိုပြီးကနန်းလိုက်ကြိုက်ခံရတယ်။အသေးတွေလည်းဝမ်းကေကြော်လာတယ်။တဖြည်းဖြည်းနဲ့ရေအောက်ထိဆင်းရိုက်တယ်။ရေပွဲတွေလည်းသူ့မျက်နှာမှာလာကတ်တယ်။အသေးတွေပိုရလာတယ်။တောင်တက်ရင်ထက်ရိုက်တယ်။လေထဲမှာပြန်နေတဲ့ပုံရိုက်တယ်။တနေ့တော့တရားတစ်ခုကိုဖြည့်ရင်းရေထဲကမိချောင်းတွေနဲ့ဓာတ်ပုံတွဲရိုက်လိုက်တယ်။ဒါပေမဲ့ခြေချော်ပြီးအောက်ကိုပြုတ်ကျသွားတယ်။သူလည်းချက်ချင်းဓာတ်ပုံရိုက်ပြီးအင်တာနက်ပေါ်တင်လိုက်တာအသေးတွေကအောက်လျှောက်တက်လာတယ်။အောက်မှာတော့မိချောင်းတတိုက်ကပစက်ဟပ်ပြီးသူမကိုစီးချိုနေခဲ့တယ်။